အားလုံးပဲမင်္ဂလာပါဖျားသခင်ရဲ့ဂျေဇုတော်ကိုရှေ့ဦးစွာချီးမွမ်းပါတယ်အဲဒီကနေ့2020ပြည့်နှစ်အောက်တိုဘာလ28ရက်နေ့ထိဖျားသခင်ပူဆောင်ပါတယ်အသက်ရှင်ဝင်ပြီးတဲ့ဖျားနာမဘုန်းကြီးပါစီနေ့ရက်စဉ်တိုင်းကြည့်ရှုကြသောသူများသင်တို့ပေါ်သို့ဖျားသခင်ထံတော်ပါမှညီသက်ခြင်းနှင့်ကောင်းကြီးမင်္ဂလာလုံခြုံကွယ်ကခြင်းတက်ရောက်ပါစီဆုတောင်းကြပါစို့ဖျားသခင်ဒီကနေ့ကြားရသောကြားရမယ့်နှုတ်ကပတ်တော်သည်တိဆောက်เสียဖြစ်စေပါတဲရော်နဲ့သက်ဆိုင်ပြီးကျွန်တော်တို့အများကြီးကြားခဲ့ရသလိုဒီတဲရော်မှာကရော့မှုတော်ကိုထမ်းရတဲ့ယေဘရဟိတ်မင်းတို့ရဲ့ဝတ်စားစီရင်ပုံသူတို့ကိုဖျားသခင်ညွန်ကြားတဲ့အရာကိုသူတို့ဘယ်လိုလှုပ်ဆောင်ရသလဲဒါကိုဒီကနေ့လေ့လာတဲ့အခါနားလည်နိုင်တဲ့ညမျက်စီလင်ဖွင့်ပြပါကျွန်တော်ပြောတာထက်ကရော့ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းဆက်ကပ်လျက်ဝေငှပါရယ်ဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်အဲ့တော့ကျွန်တော်ဒီကနေ့ယေဘရဟိမင်းဆိုရက်ကောင်းစဉ်ကိုကျွန်တော်လေ့လာမှာဖြစ်ပါတယ်။အဲ့တော့ကျမ်းစာထဲမှာယေဘရဟိမင်းတွေရဲ့တာဝန်တွေရှိပါတယ်။အဲ့တော့တဲရော်မှာကျွန်တော်လေ့လာခဲ့တဲ့အခါတဲရော်မှာအဆင့်9ဆင့်ရှိပါတယ်။အဲကျွန်တော်တဲရော်ထဲဝင်ရောက်ဖို့အဆင့်9ဆင့်ကျွန်တော်မနေ့ကနောက်ဆုံးဘရင်ဂျင်သစ်တာအသက်ရှင်ဆုံးဌာနကိုကျွန်တော်လေ့လာသွားပြီဖြစ်ပါတယ်။အဲ့ဒီမှာမှအဲ့ဒီတဲရော်ထဲကိုပထမဆုံးတဲရော်တကားဝဒုတိယခြေဝါရစ်ပလင်တတိယခြေဝါအင်းတုံးเนาะဇရုတ်ထကတော့အဲကျွန်တော်ရွှေမီကွက်ပစ္စမကရှေတော်မှုဇပွဲစတ္ထမကနတ်သားပေါင်းမိရှူရာရဲ့တတ္တမကဘရင်ရင်သစ်တာဖြစ်ပါတယ်အဲ့တော့ဒီစင်စစ်အားလုံးကိုဖြတ်ရတာကယေဘရဟိတ်တရားပဲသွားတာဖြစ်ပါတယ်နောက်အဲ့ဒီထဲမှာယေဘရဟိတ်မင်းရဲ့ဝတ်စားစီရင်မှုပေါ့เนาะအဲ့ဒါကိုကျွန်တော်ဒီကနေ့လေ့လာမှာဖြစ်တယ်ဒါကြောင့်ဒီယေဘရဟိတ်เนาะဒီယေဘရဟိတ်တွေကအဲသူတို့ကဝင်ရတယ်အဲသူတို့ကဒီလိုမျိုးဝတ်စားစီရင်ပြီးဒီတဲတော်ကိုအဲသူတို့ဖြတ်ရတာဖြစ်တယ်ပြောချင်တာတဲတော်နဲ့သက်ဆိုင်တဲ့ဖခင်ရဲ့လှုပ်ဆောင်ခိုင်းတဲ့အရာတွေညွန်ကြားခိုင်းတဲ့အရာတွေကိုအဲသူတို့ဆောင်ရွက်ရတာဖြစ်တယ်ကဲဟုတ်ပြီဒီယေဘရဟိတ်တွေဒီလိုဝတ်စားစီရင်မှုနဲ့ပတ်သက်ပြီးယေဘရဟိတ်များဝတ်ဆင်ရသောအရာများနော်ယေဘရဟိတ်မင်းကဝတ်ဆင်ရတဲ့အရာလေးတွေကိုကျွန်တော်လေ့လာမှာဖြစ်တယ်ယေဘရဟိတ်တွေနဲ့တကွယေဘရဟိတ်မင်းဘယ်လိုဝတ်ဆင်ရသလဲဒါကိုကျွန်တော်လေ့လာမှာဖြစ်ပါတယ်ဒီရနဲ့ပတ်သက်ပြီးတော့သူတို့ဝတ်စားစီမှုအသေးစိတ်လေ့လာရင်တော့အများကြီးရှိပါတယ်။အဲကျွန်တော်တို့အချက်၅ချက်ကိုအခြေခံပြီးလေ့လာသွားမှာဖြစ်တယ်။ထောက်မြောက်ကြခန်းကြီး28အငယ်1ကနေ6ထိဖတ်ရင်ယေဘရဟိတ်တယောက်ရဲ့ဝတ်စားစီမှုအဲ့ထဲမှာရေးထားပါတယ်။အဲ့တော့ထောက်မြောက်ကြခန်းကြီး28တခန်းလုံးဖတ်လိုက်ရင်ဒီယေဘရဟိတ်မင်းတွေဘယ်လိုဝတ်စားရလဲ။ယေဘရဟိတ်တွေဘယ်လိုဝတ်စားစီရင်ရလဲ။အဲ့ဒီရောက်သူအသေးချာရေးထားပါတယ်။ကဲဟုတ်ပြီအဲ့တော့ကျွန်တော်ယေဘရဟိတ်ဒီဝတ်စားစီရင်ရတဲ့အရာထွတ်မြောက်ကြံကန်းကြီး28အငယ်1ကနေ6နော်ကျွန်တော်တို့ကဖတ်ကြည့်မယ်။သင်းအကိုအာယုံသည်ငါရှေ့မှာယေဘရဟိတ်အမှုကိုဆောင်ရွက်ရမည်အကြောင်းသူနှင့်သူ၏သားဒီဟုသောနာဒတ်အဘိဟုအီလီယာဇာအစ်သမာတို့ကိုဣသရေလမျိုးတို့ထဲကရွေးချယ်၍သင်အောက်၌ခံထားလော။အော်မောရှေကိုဖျားသခင်ကပြောတယ်ဒီတဲတော်မှာတဲ့အလိုလိုဖို့အတွက်ယေဘရဟိတ်တွေကိုအာယုံကိုဥဆောင်ပြီးလုတ်ခိုင်းတယ်။အာယုံဆိုကျွန်တော်အလုံးသိတယ်မောရှေရဲ့အကူ။မောရှေအကူအာယုံ။အဲ့ဒီမှာနည်းနည်းလေးမေးစရာပါရှိလဲဆိုတော့အာယုံကနွားရုပ်လုတ်ပြီးတော့အောက်မှာဣသရေလလူမျိုးတွေကိုမောရှေသိနာတောင်ပေါ်မှာပြည်ကျတော်ဆယ်ပါးသွားယူတဲ့အချိန်သူနွားရုပ်လုတ်ပြီးခဲ့တယ်။အဲ့အာယုံနွားရုပ်လုတ်ပြီးခဲ့တဲ့ကျမ်းပိုက်ကထွတ်မြောက်ခြင်းခန်းကြီး32ကိုဖတ်ရင်တွေ့ရအခုကမောရှိကတိနာတောင်ပေါ်မှာဒီပြညတ်တော်ဆယ်ပါးနဲ့တူဒီတဲတော်ပုံစံယူနေရင်းနဲ့ယေဘရဟိတ်တယောက်ရဲ့ဘလို့ဝတ်စားစီရင်ရမလဲဆိုတော့ဖေကတခါပြောနေတာအဲ့တော့ဆိုလိုချင်တာကဒီထွတ်မြောက်ကြံခန်းကြီး28မှာဒီဣသရေလမျိုးတွေကပြီးတဲ့ရွှေနဲ့အာယုံကနွားယုံမလုပ်ရသေးဘူးထွတ်မြောက်ကြံခန်းကြီး32ရောက်မှာအာယုံကဒီနွားယုံလုပ်လိုက်အခုထမင်းကြံခန်းကြီး28ဆိုတာဒါမောရှိတောင်ပေါ်မှာသီနာတောင်ပေါ်မှာဖျားသခင်ကညွှန်ကြားတယ်အာယုံရောသူသား4ယောက်ကိုအဲ့ဒီသူတို့မျိုးကပဲယေဘရဟိတ်လောက်ရမယ်တဲ့။အော်ဒီအောင်ကြည့်ကြရဖြင့်အာယုံကနွားရုပ်ကိုအောက်မှာလှုပ်တဲ့အချိန်မရောက်သေးဘူးပြောချင်တာမလှုပ်ရသေးဘူးမလှုပ်ရသေးတဲ့အချိန်မှာဖျားသခင်ကသူ့ကိုယေဘရဟိတ်ပြန်ခန့်တာတကယ်တော့အာယုံဖျားသခင်ကအကောင်းဆုံးခန့်ပေးထင်တာဒါပေမဲ့ထမင်းကြံခန်းကြီး32လည်းရောက်ကောဣသရေလမျိုးတွေအားလုံးစုပေါင်းပြီးပြီးတဲ့ရွှေနဲ့သူဘာလို့ခွဲဘူးလဲ။နွားရုပ်လို့တယ်။ဒါကြောင့်ဘုရားသခင်ကအာယုံကိုစိတ်ဆိုးခဲ့တယ်။
ဒါပေမဲ့လည်းဘုရားသခင်ကမောရှေကိုညွှန်ကြားတယ်အာယုံနဲ့သူ့သားမျိုးတွေပဲယေဘုယျဖြစ်ရမယ်ဆိုတဲ့အတိုင်းအဲ့ဒီအရာတော့ဘုရားမပယ်ပါဘူး။ဘာကြောင့်အာယုံမှကြီးမားတဲ့မှတ်ချက်ကတော့ရွှေနွားယုတ်လုတ်ခဲ့တယ်။ကိုယ်ကမှုလွဲအောင်တော့သူလုတ်ခဲ့တယ်။ဒါပေမဲ့သူနဲ့သူ့သားတွေယေဘုယျဟိတ်လောက်ရမယ်ဆိုတဲ့အရာတော့ဘုရားမပယ်ခဲ့ဘူး။အခုကျွန်တော်ရှင်းပြတာတော့နားလည်မယ်လို့ယုံကြည်တယ်။ဒါကြောင့်အာယုံရဲ့သူ့သား၄ယောက်ရဲ့ယေဘုယျလောက်ရတယ်။ဒါကြောင့်ဘုရားသခင်ကသူသား၄ယောက်အာယုံရဲ့သား၄ယောက်နာဒအဘိဟုအီလျာဇာဣသမာအဲ့တော့ဒီသား၄ယောက်ကနဲ့အာယုံကိုတဲ့ယေဘုယျလောက်ခိုင်းရမယ်ပြီးတော့ဒီတဲရော်မှာသူတို့ဝင်တဲ့အခါမှာသူတို့ဘယ်လိုလောက်ရမလဲဘယ်လိုဝေ့ရမလဲဝေ့ယုံတန်တိုင်းဝတ်လုံးနော်ပြီးသွားရင်သူတို့ဒီရင်အုပ်တစားနဲ့ပတ်သက်ပြီးတော့ထားရမယ်အရာတွေအပြီးသွားရင်ဥရင်သူ့မိန်ထည့်ရမယ်အရာတွေအကုန်လုံးဘုရားညွှန်ကြားတာကြောက်ကျင်နာကဘုရားသခင်ကသီချာညွှန်ကြားထားတာဒါဝအာယုံတို့ကအောက်မှာမသိဘူးဘာလုပ်နေလဲသူများစကားနားထောင်ပြီးနွားသခင်ရုပ်သွားလုပ်ပြီးတကယ်တော့ဘုရားသခင်သူ့တကယ်အစင်းမြင့်မြင့်ယေဘုယျဟိတ်အရာဖြစ်ထားတာဒါကြောင့်ဒီနေ့တခါလေကျွန်တော်တို့သက်တမ်းမှာဩဘုရားသခင်ကကျွန်တော်တို့ကိုအကောင်းဆုံးသူ့အကြံစီထဲမှာထည့်ထားတာဗျအဲ့တော့ကျွန်တော်တို့ကနားမလဲပဲကိုယ်စိတ်ကူးတွေနဲ့သွားလုံမိရင်အဲ့ဒီခါလေးဆုံးရှုံးခြင်းဖြစ်တတ်တယ်။ဒါကြောင့်အာယုံကိုထွမြောက်28မှာဘုရားသခင်ကယေဘုယျဟိတ်အာယုံမျိုးကနေလာဖို့တခါတည်းခွဲခံပြီးသားလုတ်ပေးပြီးသားပြီးတော့ဒီအရာကိုလည်းဖေးကမပေးပါဘူးအာယုံရဲ့သားစဉ်မျိုးဆက်ကိုပဲယေဘုယျလောက်ခိုင်းပါတယ်။အဲ့မှာမှသူ့သား၄ယောက်နာဒတ်အဘိဟုအီလျာဇာဣသမာမှာနာဒတ်နဲ့အဘိဟုကဖះရှိမှပူဇော်ရမယ်မိကိုသူတို့ကြိုက်တဲ့မိနဲ့သွားပူဇော်တော့ဖះသခင်ရှိကမိထွက်ပြီးသိတယ်။တောင်းတရားကြည့်ကြပြင်အာယုံသားနှစ်ယောက်နာတတ်နဲ့အဘိဟုကလည်းသိသွားတယ်။ဝိပိယကျမ်းခန်းကြီး30ကိုဖတ်ရင်တွေ့ရမှာ။ဝိပိယ31နှစ်ကိုဖတ်ရင်တွေ့ရမှာ။အဲ့မှာသူ့သားနှစ်ယောက်သိသွားတော့ဂျန်နဲ့သားအီလျာဇာနဲ့ဣသမာဆက်ပြီးယေဘုယျဟိတ်ကိုဥစားပါတယ်။ယေဘုယျဟိတ်အလုတ်ကိုဥစားပါတယ်။အာယုံသိသွားတဲ့အခါမှာဒီနောက်သူ့သားနှစ်ယောက်နာတတ်နဲ့အဘိဟုလည်းသိတဲ့အခါအီလျာဇာနဲ့ဣသမာနေပြီးတော့ဆက်ပြီးယေဘုယျဟိတ်အလုပ်ဦးဆောင်ရတယ်သူတို့မွေးနာတဲ့သားစဉ်မိဇက်ကယေဘုယျဟိတ်အလုပ်ကိုဦးဆောင်ရတယ်အဲဒါလေးကိုသိရအောင်ထပ်ပြီးဖော်ပြခြင်းဖြစ်ပါတယ်ကဲတော့အဲ့ဒီချိန်မှာပဲကဲငွေနှစ်ကိုဆက်ဖတ်မယ်သိရင်ကိုအာယုံ၌ဘုံတရေထွန်းပေါ်စီခြင်းကတန်ရှင်းသောအဝတ်ကိုလှုပ်၍ပေးရမယ်ယေဘုယျဟိတ်လှုပ်တဲ့အခါပြောချင်တာယေဘုယျဟိတ်မင်းနော်ယေဘုယျဟိတ်ဒီထဲမှာအကြီးဆုံးဂျာတူးကိုဖျက်ပေးတာအဲ့ဒီဘရိမင်းလောက်တဲ့ကဒီတိုင်းအဝဆားနဲ့သွားလို့လို့မရဘူးပြောချင်တာတန့်ရှင်းတဲ့အဝတ်တော့ယေဘရိမင်းတွေအတွက်တန့်ရှင်းတဲ့အဝတ်ကိုဖျက်သေးချာလောက်ခိုင်းတယ်ကဲဘယ်လိုလောက်ခိုင်းလဲစပ်ဖတ်မယ်အာယုန်ဒီငါရှေ့မှာယေဘရိဟိအမှုကိုဆောင်ရွက်ရသောအခွင့်ရှိ၍သူကိုတန့်ရှင်းစေခြင်းကငါပြီးသောညံကိုရသောပညာရှိအပေါင်းတို့သည်ထိုအဝတ်ကိုလောက်ရမိအကြောင်းမှားထားရမယ်တော့ဒီရောက်ကြည့်ကြပြင်အာယုန်တို့ဝတ်မဲ့အဝတ်ကသာမန်အဝတ်မဟုတ်ဘူးသေးချဉာဏ်ပညာနဲ့သေးချချုပ်ရမယ်အဝတ်နားလည်အောင်ပြောရင်တော့တာမန်အချုပ်တဲ့သူမချုပ်နိုင်ဘူးပြောချင်တာသေးချစနစ်တကျချုပ်ရမယ်ဖျက်ကြညွှန်ကြားပြီးပါသေးချအားကြောင့်လဲတဲရော်နဲ့ကိစ္စတွေတဲရော်ရဲ့လောက်ရမယ်ကိစ္စတွေတန်ရှင်ရဌာနဟိုအသင်ရှင်းဆုံးဌာနကိုတစ်နှစ်ကြိမ်ဝင်ရမှာဒါကြောင့်သူတို့ကဖြစ်ဆက်လက်ခတ်ဝင်လို့မရဘူးစနစ်တကျသေးချဝတ်စားပြီးမှပါဖျက်ရလဲယုတ်တိလေးမြတ်စွာသန့်ရှင်းစွာဝင်ရမှာဒါကြောင့်တေချာဝေ့ရမယ်တဲ့တေချာချုပ်ရမယ်ပြီးတော့ဆက်ပြောပါတယ်လောက်ရသောအဝတ်ဟုမူကလောက်ရမယ်အဝတ်ကတဲ့ယင်ဘုံတင်တိုင်းဝတ်လုံးချဲလေသောအင်ဂျီဘောင်းဂပန်းဒီဟုသောအဲ့မှာတွေ့ရတယ်ယင်ဘုံပြီးတင်တိုင်းပြီးဝတ်လုံးချဲလေသောအင်ဂျီဘောင်းကဘာအဲ့ဒီပြောလိုက်တဲ့ဟာတွေအားလုံးဟာအဲ့ယေဘုယျဟိတ်မှာပါပြီးသားယမုံပါတယ်တင်တိုင်းပါတယ်ချယ်လေသောအင်ဂျီပါတယ်ဘောင်းပါတယ်ကဘန်းပါတယ်ဝတ်လုံးပါတယ်နော်ဒါကြောင့်ဒီတင်တိုင်းဆိုတာဒီယေဘုယျရဲ့ဒီအပေါ်မှာဝတ်ဆင်ထားတဲ့အပေါ်ဝတ်ယုံအဲ့ဒါတင်တိုင်းလို့ခေါ်တယ်ဒီတော့အဲ့ဒီသူ့ရဲ့အရှိမကြောက်မြတ်တွေနဲ့ယင်ဘုံကြောက်ဆက်နှလုံးနဲ့ယင်ဘုံတတ်ထားပြီးတော့ရင်
သူရဲ့ဟိုခေါင်းမှာအုတ်ထုတ်ဆောင်ထားတယ်ဒါဂျေဘရိမင်းနေဝတ်ဆင်ရတယ်ရဒါကြောင့်ဘုရားသခင်ကအတိအချအတိအချဖော်ပြတယ်ယမုံတင်နိုင်ဝတ်လုံးခြေလေသောအင်ဂျီဘောင်းဂပန်ဒီဟူသောသိအကိုအာယုံနှင့်သူသားတို့သည်ငါရှိမှာယဘရိမှုကိုဆောင်ရွက်ရမည်အကြောင်းတန်ရှင်းသောအဝတ်ကိုလှုပ်ခြင်းကနော်တန်ရှင်းတဲ့အဝတ်အော်ပြောချင်တာကဒီယဘရိမင်းနဲ့ယဘရိဟိတ်တွေဝတ်ရမယ့်အဝတ်ကတန်ရှင်းတဲ့အဝတ်ဖြစ်ရမယ်ဒီချက်လက်တွေပါဒါပေမဲ့ဒီချက်လက်အားလုံးကျွန်တော်သိစိတ်လိမ့်လာရင်တော့အများကြီးလိမ့်လာဒါပေမဲ့ယဘရိတယောက်မှာဝတ်ရမှာဒါတွေဒါတွေဝတ်ရဒီအရာအားလုံးပါမှာအဲ့ဒီအဝတ်ယုံကပြည့်စုံအဲ့ဒါလူအသက်မှတ်တာမဟုတ်ဘူးဘုရားသခင်ကသတ်မှတ်ပြီးဝတ်ခိုင်းတာတခါလေချွတ်ထဲနဲ့ဟာဒီအရာကြီးကဟာလူကသတ်မှတ်ပြီးဝတ်တယ်နဲ့မဟုတ်ဘူးဘေးကဝတ်ခိုင်းတာဘေးကဝတ်ခိုင်းတာတော့သူရှိဝင်တဲ့ခါမှာတိတ်ချတန့်ရှင်းစွာဖြစ်ဝတ်စားစီရအောင်အဖြစ်စလကအိမ်မုံစုပ်ပွားနဲ့ကြိုက်တယ်လို့ဝင်သွားလို့မရဘူးတကြောင်တောင်တန့်ရှင်းသောဖြစ်အောင်ကိုယ်ွယ်တဲ့ကစနစ်တကျတိတ်ချရူသိလေးမြတ်စွာဖြင့်ဝင်တက်ဖို့အတွက်ဖြစ်အောင်တိတ်ချသင်ထားတယ်ပြီးရင်ရွှေနဲ့ပြာသောအထည်ပြီးတော့အိမ်မောင်းတော့ထဲ၊ဏီတော့ထဲပိတ်ချောကိုယူရမယ်။အဲ့သူဝတ်ထားတဲ့အင်ဂျီရဲ့အားလုံးမှာရွှေနှစ်ပြာတော့ထဲပါတယ်။မောင်းတော့ထဲ၊ဏီတော့ထဲပိတ်ချော။အဲ့လေးမျိုးပေါင်းပြီးအဲ့ဒီဝတ်ယုံကိုချုပ်ထားတာ။အဲ့တော့အယောင်မှမတမအောင်လဲလေးအောင်။ရွှေနှစ်ပြာတော့ထဲ၊မောင်းတော့ထဲ၊ဏီတော့ထဲပိတ်ချော။နောက်ဒီတဲတော်ရဲ့တကားဘဝမှာကျွန်တော်လေ့လာခဲ့တဲ့အခါမှတ်မိလိမ့်မယ်။အယောင်မှမတမအောင်လဲလေးအောင်နဲ့တဲတော်တကားဘဝကိုချုပ်ထားတာ။ခရစ်ဝင်ကြမှာကြမ်းလေလေးကြမ်းအော်ဒီယောကြည်ကြရပြင်ဒီယဘရိတရားဝေးရမယ်ဒီဝတ်ယုံထဲမှာသူအယောင်လေးမျိုးပါဆက်ထားအဲ့တော့ဘာကိုပုံဆောင်လဲအဲ့ယဘရိဟိတ်မင်းဝေးရမယ်ဝတ်စုံမှာအယောင်လေးမျိုးဆက်ထားတာကျွန်တော်တို့ကကောင်းငင်နိုင်ငံရဲ့ယဘရိဟိတ်မင်းကဘာလို့လဲသခင်ယေရှုခရစ်တော်ဖြစ်တယ်မာမီအရင်တော့တော့ဣသရေလလူမျိုး10မျိုးတော့ဒီလိုဝင်ပြီးတော့သူရဲ့အဖြစ်တွေကိုဖြေရတယ်ဒီတဲတော်မှာလှုပ်ပေးရတာယဘရဟိဒါဣသရေလလူမျိုးတွေယဘရဟိမင်းကလှုပ်ပေးရတယ်ဒါပေမဲ့တလောကလုံးမှာရှိတဲ့လူအလုံးရဲ့အဖြစ်တွေလွတ်မြောက်ဖို့အတွက်ယဘရဟိမင်းကဘာလို့လဲသခင်ယေရှုခရစ်တော်သူကကောင်းငင်မှာခမည်းတော်ဖျားရှိမှာယဘရဟိမင်းဖြစ်ကျွန်တော်တို့ဘာဖြစ်လဲအသွေးကိုသွင်းပြီးအသွေးသွားပြအဲ့ဒါကိုကြည့်ပြီးဖျားသခင်ကအဖြစ်ကိုဘာဖြစ်လာလဲခွတ်လွတ်တာနောက်တစ်ယောက်ကြည့်ကြရင်ဖြင့်အဲ့ဒီအယောင်လေးမျိုးကသခင်ယေရှုခရစ်တော်ကိုပုံဆောင်တဲ့ဒီဝတ်ယုံကပေထိုရွှေအဆရှိသူတို့နဲ့သင်တိုင်းကိုထူးဆန်းစွာလုပ်ရတယ်။သင်တိုင်းကိုထူးထူးဆန်းဆန်းလုပ်ရမယ်။ဒါကြောင့်ဒီဝတ်ယုံကထူးခြားနေတယ်။ပြီးသွားဆက်ပြောပါတယ်။နောက်ရွှေနဲ့ပြာသောထဲ၊မောင်းသောထဲ၊ဏီသောထဲပိတ်ချော၊ရွှေနဲ့သင်တိုင်းကိုထူးဆန်းစွာလုပ်ရတယ်။ကဲအဲ့တော့ဒီသင်တိုင်းဆိုတာဘာလဲ။သင်တိုင်းဆိုတာကဒီယဘရဟိတ်တည်းရဲ့ဒီအပေါ်မှာနော်အပေါ်မှာအပေါ်ပိုင်းပေါ့ဒီအပေါ်ပိုင်းဝိယုံကအဲ့ဒါသင်တိုင်းလို့ခေါ်တယ်နော်ပြန်ပြောမယ်ယဘရဟိတ်တည်းရဲ့ဒီအပေါ်ပိုင်းဝိယုံကြီးကိုဒီအပေါ်မှာတွေ့ရတယ်ဒီအပေါ်ဝိယုံကြီးကိုအဲ့ဒါသင်တိုင်းလို့ခေါ်တယ်နော်အဲ့အိုးအောက်မှာတူတူလက်နဲ့ထွက်နေတယ်အဲ့ဒါဝိယုံအထက်ကဒါဝိယုံဒီပေါ်သင်တိုင်းသင်တိုင်းအုပ်ထားဒါကြောင့်ဝိယုံရဲ့အပေါ်ထက်ဒါကြောင့်ဒီဝိယုံအဖြူရဲ့ဒီအပေါ်ထက်ကဟာကိုသင်တိုင်းလို့ခေါ်တယ်ပြီးတော့နောက်အဲ့သင်တိုင်းမှာခုနပြောသလိုအယောင်လေးမျိုးနဲ့ပြုတ်လုထားတဲ့အပြားရွှေရောင်ပြီးနီမောင်းသောပိတ်ချောဒီလေးမျိုးနဲ့ဘာဖြစ်လဲဆက်ထားတယ်ဒါကြောင့်ဒီဝိယုံရဲ့အပေါ်မှာဒီသင်တိုင်းဒီဝိယုံအထင်းမှရှိတဲ့အတွင်းဝိယုံအရှိရဲ့အပေါ်မှာဒီသင်တိုင်းအဲ့သင်တိုင်းမှာအယောင်လေးမျိုးဆက်ပြီးချုပ်ထားတယ်ပြောကြတာတလောကလုံးတော့ပုံဆောင်တယ်သခင်ယေရှုခရစ်တော်ဟာတကယ်ကျွန်တော်တို့အတွက်ဘုရားသခင်ရှိမှယဘရဟိတ်မင်းဖြစ်အသွေးကိုသွင်းပြီးကားတိုင်းမှာအသွေးသွင်းပြီးပြခဲ့တာဖြစ်တယ်။ဒါအောင်ဣသရေလ12မျိုးတော့ယဘရဟိတ်မင်းကလည်းအဲ့လိုပဲအသွေးသွင်းပြရတယ်။အသင်ရှင်ဆုံးဌာနမှာဒါကြောင့်ကျွန်တော်တို့ယဘရဟိတ်မင်းကိုအတိအချလေ့လာနေတာဖြစ်တယ်။ဒါကြောင့်ရွှေနဲ့ဘာကြောင့်အဓိကလောက်ရလဲရွှေအယောင်များဆုံးထည့်ထားတာရွှေဆိုတာကောင်းငင်ဘုံရဲ့ဘုံတည်ကိုပြတာဘုရားသခင်ရဲ့ချီးမြတ်တဲ့ဘုံတည်အဲ့တော့ဘုရားသခင်ရှိဝင်မဲယဘရိမင်းကလည်းဟုတ်ကဲ့ဘုံတည်ချီးမြတ်တဲ့ဘုရားကိုဝင်မဲအခါမှာမှိန်တဲ့အယောင်နဲ့ဝင်သွားလို့မြောက်တောက်ပတဲ့အယောင်
ဟောဘုရားသခင်ကတောက်ပတယ်တကူးကြည့်တယ်ဘုရားတောင်သူနှစ်တက်တဲ့ဒီရွှေရောင်ပါဝတ်ပြီးပါဖြစ်တာလေဝင်ရတယ်ဆိုတာတွေ့ရတယ်เนาะဒါဆိုရင်တော့ကျွန်တော်နားလည်မယ်လို့ယုံကြည်တယ်နံပါတ်1နံပါတ်1ကပခုံးပေါ်ရှိကြောက်မြတ်ဒီပခုံးပေါ်မှာကြောက်မြတ်ထားဒီပခုံးပေါ်မှာရှဟန်ကြောက်ကြောက်နှလုံးကိုဒီပခုံးပေါ်မှာတင်ထားเนาะဒီမှာပခုံးပေါ်မှာเนาะကြောက်နှလုံးဟိုဘက်ဒီဘက်ဒီမှာတစ်လုံးဟိုဘက်မှာတစ်လုံးကဲဟုတ်ပြီအဲ့ပခုံးပေါ်မှာကြောက်နှလုံးကိုဘယ်လိုတင်ရလဲကဲဟုတ်ပြီအဲ့ဒါလေးကျွန်တော်တို့ဖတ်ပြရင်ထမရကြံကန်းကြီး28:30ထမရ28:30နော်ရှဟန်ကြောက်နှလုံးကိုယူ၍ဣသရေလ12မျိုးကိုအသက်ကြီးငယ်လိုက်ကြောက်နှလုံးပေါ်မှာအမျိုးနာမည်6ခုစီအခရာတရဒါကြောင့်ဒီယေဘရဟိရဲ့ဒီပခုံးပေါ်မှာကြောက်နှလုံးရှိတယ်နော်ဒီဘက်မှာတစ်လုံးဒီဘက်မှာတစ်လုံးအဲ့ကြောက်နှလုံးကရှဟန်ကြောက်တွေဖြစ်တယ်။အဲ့ဒီရှဟန်ကြောက်နှလုံးကိုယူပြီးဣသရေလ12မျိုးအသက်ကြီးငယ်လိုက်။အဲ့ဒီကြောက်မြတ်ပုံမှာသူတို့ရဲ့နာမည်ကိုအခရာတင်ရတယ်။ဟောနားလည်အောင်ပြောရင်ဒီပခုံးပေါ်မှာကြောက်နှလုံးရှိတယ်။အဲ့ကြောက်နှလုံးပေါ်မှာဣသရေလ12မျိုးရဲ့နာမည်နဲ့အခရာတင်ထားတယ်။ရုဗင်ရှိမောင်လေဝိယူဒာဣသခါဇာဘူးလုံဒါနတ်သလိဂတ်အာရှာအဲ့ဒါပခုံးပေါ်မှာတင်ထား။ပြောချင်တာကဒီယေဘရဟိမင်းကပခုံးပေါ်မှာကြောက်မြတ်တင်ထားပြီးတော့ဣသရေလ12မျိုးရဲ့နာမည်ကိုပြောချင်တာအဲ့ကြောက်နှလုံးပေါ်မှာရေးထားဆိုလိုချင်တာဣသရေလ12မျိုးလုံးရဲ့တာဝန်ဝတ္တရားပြဿနာအားလုံးဒီဂျေဘရဟိမင်းကသူ့ပခုံးပေါ်တင်ထားတင်ထားအဲ့ဒါဘုသူ့ပုံဆောင်လဲဆိုတော့သခင်ယေရှုခရစ်တော်ကလေကျွန်တော်လုံးရဲ့တလောကလုံးရဲ့ပြဿနာအခက်အခဲဒုက္ခအားလုံးကိုသူ့ပခုံးပေါ်မှာဖျက်တာလေတင်ထားတာအာမင်ဒါခါလေးကျွန်တော်တို့ကထင်တယ်ဟာကျွန်တော်တို့ပြဿနာကိုကျွန်တော်တို့ကပခုံးပေါ်မှာတင်ထားမဟုတ်ဘူးတော့သခင်ရွှတ်ပြောတယ်ငါထမ်းဖို့ကထမ်းလွယ်တယ်ငါဝင်ရပေါ့တယ်ဆိုတော့သူ့ပေါ်မှာတင်ထားတာကျွန်တော်ကိုထမ်းကြည့်သိလေးတယ်ဒါပေမဲ့သခင်ရှုနဲ့တူထမ်းတဲ့အခါပေါ့တယ်ဒါကြောင့်ယေဘရဟိမင်းကဣသရေလ12မျိုးနာမည်နဲ့ကိုရေးပြီးတော့ကြောက်နှလုံးကိုဒီလိုပခုံးပေါ်မှာတင်ထားတာအဲ့12မျိုးလုံးရဲ့တာဝန်တွေတင်ထားတာယေရှုခရစ်တော်ကလည်းကျွန်တော်လောကသားအားလုံးရဲ့အပြစ်ကိုကိုစားသူ့ပေါ်မှာမဖြစ်တယ်တင်ထားတာအဲ့ဒါရှဟန်ကြောင့်နှလုံးကိုပုံဆောင်တယ်။ဒါအောင်ကြောက်နှလုံးကိုယူပြီးဣသရေလ12မျိုးအသက်ကြီးငယ်လိုက်ကြောက်နှလုံးပေါ်မှာမျိုးမီ6ခုစီအခရာတင်တယ်။ဒီနေ့ကျွန်တော်ရဲ့အပြစ်အားလုံးကိုသခင်ရှုသူ့ပခုံးပေါ်မှာတင်ထားတာ။နောက်သခင်ရှုခရစ်တော်ကကောင်းငင်ရဲ့ယေဘရဟိမင်းဖြစ်တယ်။အဲ့ဒါဟေဘရဲစာခန်းကြီး9ငယ်24 25ကျော်ဖတ်ပြဟေဘရဲစာခန်းကြီး9အငယ်24 25မှာဒီလိုဖော်ပြထားတယ်เนาะဒီခရစ်တော်ဟာကျွန်တော်တို့ယေဘရဟိမ်ဖြစ်ဒီနေ့ကျွန်တော်ရဲ့အခက်အခဲတွေပြဿနာတွေအားလုံးပါဖြစ်လေ तू ကပခုံးပေါ်မှာတင်ထားဒါကြောင့်ကျွန်တော်တို့ကပေါ့သွားတာနောက်ဒီနေ့သင်မှရှိတဲ့ပြဿနာအားလုံးသခင်ရှုဖို့တင်လိုက်အဲ့ပခုံးပေါ်တင်ပေးလိုက်ဘာဖြစ်လဲသင်မှပေါ့သွားတယ်ဒါခါလေးကျွန်တော်တို့ကိုယ့်ပခုံးမှာတင်တာတော့ဘိုးလေးနေတယ်ဘိုးလေးအဲ့ဒါရှဟန်ကြောက်နှလုံးပုံဆောင်ပါတယ်အဲ့ရှဟန်ကြောက်နှလုံးဒီပခုံးပေါ်ကကြောက်မြတ်နှလုံးဖြစ်ပါတယ်။ဟေဘရဲစာခန်းကြီး9ငယ်24 25ဒီလိုပြောပါတယ်။ကျွန်တော်လည်းဖတ်ပြီးပါမယ်။ယေရှုသည်ယေရှုမူကားနှိမ့်ဆထာဝရတည်သောကြောင့်မပြောင်းမလဲသောယေဘရဟိအရာ၌ခန့်ထားလျက်ရှိ။သခင်ရှုခရစ်တော်ကားတဲ့မပြောင်းလဲနိုင်တဲ့ယေဘရဟိမင်းဖြစ်တယ်။ယေဘရဟိအရာဖြစ်တယ်။ပြီးတော့ဆက်ပြောတယ်ထို့ကြောင့်ကျင်သူတို့သည်ယေရှုအဖေဘုရားသခင်ထံတော်သို့ချင့်ကပ်ကြ၏။တောင်ကျွန်တော်ကဘုရားသခင်ကိုချင့်ကပ်တဲ့အခါသခင်ယေရှုခရစ်တော်လို့ခေါ်တဲ့ယေဘရဟိမင်းကနေတစ်ဆင့်ချင့်ကပ်တာ။တောင်ကျွန်တော်ခဏခဏပြောတယ်ဘုရားသခင်ရှိချင့်ကပ်ခြင်းနဲ့သူကယေရှုခရစ်တော်ရရင်ဘာဖြစ်လဲ။ဘုရားကိုချင့်ကပ်လို့ရပါပြီ။ခမည်းတော်ဘုရားရှိ။ကြောင့်သူကထို့ကြောင့်ကျင်သူတို့သည်ယေရှုအဖေဘုရားသခင်ထံတော်သို့ချင့်ကပ်ကြ၏။ထိုသူတို့၏အမှုကိုကိုတော်သည်စောင့်တဲ့ကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်မူ၏။အာမင်။ကျမ်းစာပြောတယ်သခင်ယေရှုခရစ်တော်ကတဲ့သူတို့ကိုအစင်ကယ်တင်ခြင်းကတတ်နိုင်တော်မူ။သခင်ယေရှုခရစ်တော်ကအသက်ပြီးပြီးအသွေးသွင်းပြီးကျွန်တော်ပြဿနာအားလုံးသူ့ပခုံးပေါ်တင်တော်တာ။တင်ပြီးသူအသွေးကိုကောင်းငင်မှာဒါသခင်ရှုခမည်းတော်ဖျောက်တော့ပြ။ယေဘရိတရားလည်းအရင်တော့ဘာဖြစ်လဲ။တစ်မျိုးသားလုံးရဲ့အပြစ်ကိုသူ့အပေါ်မှာအသွေးသွင်းပြီးအဲ့အသွေးရဲ့အသွေးကိုဘရင်ရင်သစ်တာမှသူဖျမ်းပြီးပြ။အဲ့တော့မြင်ပြီဖျက်အပြစ်ခွန်းလို့တာသခင်ရှုလည်းအဲ့ဒါပါဖြစ်လေသူ့အသွေးကိုသွားပြရတယ်အဲ့တော့ကျွန်တော်အားလုံးရဲ့အခက်အခဲပြဿနာအားလုံးသူ့ပခုံးပေါ်မှာတင်ပြီးသွားပြရတယ်နားလည်အောင်ပြောရင်တော့သူ့အပေါ်မှာတင်သွားတာအဲ့တော့ဒီအသွေးကိုမြင်ပြီးတဲ့အခါမှာ
ခမည်းတော်ဖျားတာခွန့်လွတ်လိုက်တာ။ဒါသခင်ရှုခရစ်တော်ရဲ့အသွေးအဖြစ်ပါပဲလွတ်မြောက်ခြင်းရတယ်။နောက်ဒီကနေ့ခရစ်တော်အားကကျွန်တော်ရဲ့ပြဿနာအလိုသူဖုံးပေါ်တင်ထားလို့အရင်တော့ယေဘရိမင်းကသူ့ရဲ့ပခုံးပေါ်မှာကြောက်နှလုံးကိုတင်ပြီးဣသရေလ12မျိုးရဲ့နာမည်ဝါလို့ဒါလည်းရေးထားတယ်။အထမကျန်ခန်းကြီး28ငယ်9ကနေ10ထိဖန်ကြွေးရ။ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့ပြဿနာတွေကျွန်တော်ပခုံးပေါ်မှာမတင်နဲ့။ဘုသူရှိပဲတင်ထားမလဲ။သခင်ရှုရှိကျွန်တော်တင်ထားဖို့လိုတယ်ဆိုတာနံပါတ်1အနေနဲ့တွေ့ရတယ်နော်။နောက်တစ်ခုကတော့ဒီမှာကြောက်ဆက်နှလုံးထပ်တွေ့ရတယ်။အဲ့ဒါကရင်မုံကြောက်ဆက်နှလုံးအဲ့တော့ဒီဂျေဘရီမင်းကသူ့ရဲ့ဒီပခုံးပေါ်မှာလဲရှာဟန်ကြောက်နှလုံးနဲ့တစ်ဖက်တစ်လုံးစီမှာဣသရေလ12မျိုးနာမည်ရေးပြီးတင်ထားသလိုသူ့ရဲ့ဒီအရှိရင်ဘတ်အဖုံးမှာလဲကြောက်ဆက်နှလုံးအဲ့လိုရေးထားနောက်ဒီကြောက်ဆက်နှလုံးအသေးစိတ်လေ့လာရင်တော့အများကြီးပဲအဲ့အဲ့ကြောက်ဆက်နှလုံးပုံအဲ့ကြောက်ဆက်နှလုံးကဣသရေလ12မျိုးပုံဆောင်အပုံပြန်ပြီးတော့ပြရင်သူ့ရဲ့ရင်မုံဒီမှာဒီအရှိမှာအဲမှာကြောက်ဆက်နှလုံးပုံပြထားပြောကြင်နာသူ့နှလုံးသားထဲမှာလဲဣသရေလ12မျိုးနှလုံးသားထဲထည့်ထားပြီးပခုံးပေါ်မှာလဲဣသရေလ12မျိုးရဲ့နာမည်ကိုရေးထားပြောကြင်နာဒီဣသရေလ1မျိုးလုံးရဲ့ပြဿနာခက်ခဲအားလုံးသူတင်ထားတာယေဘရိမင်းဆိုတာဒီကနေ့ခရစ်တော်ကလဲကျွန်တော်ရဲ့အခက်ခဲပြဿနာအားလုံးသူ့နှလုံးသားထဲထည့်ထားတာအာမင်နောက်နေ့ကျွန်တော်တို့မှာရှိသမျှပြဿနာအားလုံးသခင်ယေရှုရှိပဲတင်ပေးရတာအဲ့ဒါတကယ်ရှုရှိတင်လိုက်တဲ့အခါကျွန်တော်တို့ရဲ့ပြဿနာပေါ်သွားတယ်။တကယ်ရှုကသူ့အပေါ်၌ယူတင်ဝတ်ဆောင်ပြီးကျွန်တော်တို့ပြန်လုပ်ပေးတာ။အာမင်။ဒါကိုကျွန်တော်နားလည်ရမယ်။ဒါယင်ဘတ်ပေါ်မှာတင်တဲ့ကြောက်ဆက်နှလုံး။အဲ့ယင်ဘတ်ပေါ်မှာတင်တဲ့ကြောက်ဆက်နှလုံးကိုသင်ဖတ်ချင်ရင်ထွတ်မြောက်ချမ်းခန်းကြီး28နော်အဲ့ဒီကုနာယင်ဘတ်ပေါ်မှာတင်တဲ့ကြောက်ဆက်နှလုံးကိုဖတ်ချင်ရင်ထွတ်မြောက်ချမ်းအခန်းကြီး28အငယ်15ကနေပြီးတော့ကျွန်တော်အငယ်21ထိဖတ်ရင်တွေ့ရမယ်။ဒါတော့ကျွန်တော်မရေးထားဘူး။တော့တဲ့ကျွန်တော်မှတ်ထားလို့ရတယ်ထွတ်မြောက်ရ28 15နေ22ဒီဖိုက်အဲရင်ဘတ်ပေါ်မှာတင်တဲ့ကြောက်ဆက်နှလုံးအဲဒါလဲဣသရီလ12မျိုးပဲပုံဆောင်တဲ့အဲကြောက်ဆက်နှလုံးပခုံးပေါ်မှာလဲကြောက်နှလုံးပေါ်မှာဣသရီလ12မျိုးနာမည်ရေးထားတယ်ရင်ဘတ်ပေါ်မှာလဲကြောက်ဆက်နှလုံးတင်ထားတယ်ပြောချင်တာဒီဂျေဘရိမင်းကဘုသူပုံဆောင်လဲသခင်ရှုခရစ်တော်ကိုပုံဆောင်တယ်ကျွန်တော်ရဲ့ပြဿနာအခက်ခဲတွေကိုဖခင်သခင်ရှုခရစ်တော်သူ့နှလုံးသားထဲမှာထည့်ထားလို့သူ့ရဲ့ပခုံးပေါ်မှာကျွန်တော်ပြဿနာတွေဘာလို့ထားလဲတင်ထားတယ်လို့ဒီပေးဆောင်အဲ့ဒါလေးတွေကသိအရေးကြီးလို့ထပ်ဖို့ပြခြင်းဖြစ်တယ်။ဒါကြောင့်အဲကြောက်ဆက်နှလုံးရင်ဘတ်ပေါ်မှာတင်တဲ့ကြောက်ဆက်နှလုံးဖတ်ချင်ရင်ထပ်ပြော28အငယ်15နဲ့22ထိဖတ်ရင်အဲအဲ့ဒါကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။နော်။နောက်နံပါတ်3နံပါတ်3ကတော့ဥရိန်နဲ့သူ့မိန်။အဲဥရိန်သူ့မိန်ဆိုတာကဒီယေဘရိကဒီယေဘရိရဲ့သူ့ရဲ့ဝတ်ယုံထဲမှာသူ့ရဲ့တင်နိုင်ထဲမှာဒီသွန်တန်နိုင်ဒီအရှိမှာလိတ်ထားတယ်နှစ်ထပ်လိတ်ထားတယ်အဲ့မှာသူလိတ်ထားတဲ့နှစ်ထပ်ထဲမှာကြောက်နှလုံးထည့်ထားတယ်။ဒါမှမဟုတ်သူလက်ကင်ထားတယ်။ဒီရှေ့မှာအဲ့ဒီမှာဒီလိတ်ထားတဲ့နှစ်ထပ်မှာဘာထည့်ထားလဲ?ဥရိန်နဲ့သူ့မိန်ထည့်ထား။ဒါအောင်ရင်မုံမှာနှစ်ထပ်ခောက်ထားတယ်။ဒီအလေတဲ့တဲ့ရင်မုံမှာနှစ်ထပ်ခောက်ရတယ်။အဲ့နှစ်ထပ်ခောက်ပြီးဘာထည့်ထားလဲ?အဲ့ဒီထဲမှာကြောက်နှလုံးထည့်ထားတဲ့ဥရိန်နဲ့သူ့မိန်။ဒါအောင်ဒီယေဘရိမင်းလက်ကင်ထားတဲ့ဒီအလေတဲ့တဲ့ရင်မုံကိုနှစ်ထပ်ခောက်ထားတယ်။အထဲမှာဘာရှိလဲ?ဥရိန်နဲ့သူ့မိန်ကြောက်နှလုံးရှိတယ်။ကဲဥရိန်သူ့မိန်ကြောက်နှလုံးကဘာလဲ။နော်အဲ့ဒါကိုကျွန်တော်တို့ကဖတ်ကြည့်မယ်။ထွတ်မြောက်28အဲထွတ်မြောက်28 30မှာဖတ်ရင်တွေ့ရမယ်။ထွတ်မြောက်28 30အဲ့ဥရိန်သူ့မိန်ကြောက်နှလုံးရဲ့အယောင်ကအဲ့ပုံစံမျိုးရှိတယ်ခမ။တစ်လုံးကအဖြူတစ်လုံးကအမဲ။အဲ့ဒီဥရိန်သူ့မိန်ကြောက်နှလုံးကသူ့ရဲ့ရင်မုံမှာနှစ်ထပ်ခောက်ပြီးသူထည့်ထားတာ။ကဲအဲ့ဒီဥရိန်သူ့မိန်ကြောက်နှလုံးရဲ့အဓိပ္ပာယ်ကဘာလဲ။ကဲဥကြရုဖတ်ကြည့်။ဗျာဒိတော်ရေမုံထဲမှာဥရိန်နဲ့သူ့မိန်ကိုတွန်းထားရမည်။အာယုန်ဒီထားပြရှိတော်သူဝန်သောခါမိမိစိတ်နှလုံးပေါ်မှာမိမိနှလုံးပေါ်မှာဥရိန်နဲ့သူ့မိန်ပါသည်ဖြစ်၍ဣသရေလမျိုးသားတို့၌စီရင်တော်မူချက်ကိုထားပြရှိမိမိနှလုံးပေါ်မှာစောင့်ထားရမည်။နောက်ဒီဂျေဘရိုကဥရိန်နဲ့သူ့မိန်ကိုထည့်ထား။ဥမာဣသရေလလူတယောက်ကလာပြီးဆူတောင်းခံတယ်။သူဒီခီးစဉ်တစ်ခုသွားကျင်တယ်ဆိုပါစို့။အဒါမောလေဒီလောက်တခုလောက်ချင်တယ်ဆိုပါစို့သူကိုယေဘရိမင်းကဆူတောင်းပေးတယ်ဆူတောင်းပြီးသွားရင်မင်းသွားအဲ့ဒီကိစ္စအဆင်ပြေမယ်ဒါမှမဟုတ်မသွားနဲ့အဲ့အတိအကျသိဖို့အတွက်ကအဲ့သူ့ရဲ့ဒီရင်ပတ်ထဲမှာရင်မုံမှာလိတ်ထားတဲ့အဲ့ကြောက်နှလုံးနှိုက်ပြီးဖြည့်ပေးရတာအဲ့ဒါသူ့ရင်ဥရင်ကြောက်နဲ့သူ့မိန်ကြောက်လို့ခေါ်တယ်
Now, do you remember Tema? Chow Nalon, she ate Chow Nalon at PBR, at a Uring Chow Ne, two main chow. I know, Ludioga, did you bring me into my lobby, sit down, come here, come on. Ah, General D. Logo, Loamla, Dama, Maloa, Bula, General Uring, two main at PBR. General Uring, two main at PBR, through the Jabrega, Babila, Uring, two main at PBR. Kelby, do sit down with a big lanky toa, Dama Maduan, Suratia, or Eddie. Chong Nalone at the loan, Nile Lu, Uring Ujai Uring Ujai, Matuane Ludibia. No, Matuane, Midwame Langiman and Shirin. Rai Lua, Pianwamido, now yet name a Javi Pian Larek, Jabraji Pian Sudong. Sudong can be any Uring to me, Chong Nalone, Nibido, Ain Nalone and it alone, Swan Nile Lu, two main Jai, Thuan Ludibia. Now, who rings are no? Two means are go. Toa. I ain't low, simple me. Then now, a kicker, you broke the gap. You low, I'm low, I will ask out. Uring down and two main down and drop she beat. Now, who rings are no, Maduane, two means are toa. Now, who rings are ye a younger, a may young shilling, a nine young shilling. Two main jow ye a younger, a shoe shilling. The look come on ya. And our Balu Colle, Urene, two main look over. And I is a break, I tell my head hard. Down to Naku, Urene to me. Down the Urene to me, and pay up, she beat her. Are the Guinea General will let the cuckoo lower Malam, lower Lazara? No cup of donut, she beat it. Damahan, Damathin, no cup of donut, she beat it. You know, Alleja Brady, Alle, high Ludia, Mithu, lower Malam, lower Lazo, Urene to me, and pay Balu Dale. If she be this or do you? No, that Uring Jow and Duming Jow, Jow, Chipari. No, Kelby number Lee, number Lee are of Willow. Willow never be Tommy on a session, those are digger, those are Leo Pine Tree. No, Willow go by Pop Then I computer error and a pillow. Piado Then I ne sign a wee young wood, a bar ten a low amle. Piado ten a low. Not ma. Did then I to cool on dear, dear auga up sugar a twin wheel. Dear aboma di tatara at then I. I then I to cool long go banele. Piado ten a low. Piado ten a low. No, did then I to cool on piado te ne lower, eh? Below I do a sub yobar, eh? Willow night, lezupa. I go now willow my lezupa. Be lezuku or a muscle food. Lezuka muscle beard wall. Tanja lezuket. Yadlo attene. Goyam. Tanja lezum, the Kali county solayum. Tanja lezu. My own is what I live in. Oh, Utama Jaru Inji with the Hutama Inji lezulum, Inji lezu, Kanakana wave of village, so well the ana. I'm going to go to Tanja Lezo. A wine leave you. You're a dance solo. I'm going to go to Tanja Lezo. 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 We only eight the nine the cool long eight piado temare. The lady de Bidwaye, she sell a yard and count on tether. Dadam de Jabrohiga. Did you we on you would be to lunch show ye? So was it, the we on you would be lunch show ye? I'm at the lady de being count on me. George and I got to lunch show ye at Tanjan, count on Tanjan. To lunch out and call on the ha, Dangaru, you broke it, Lulu, need it. Atan, tie an abio with Anja, call on the lady. The Kunel could put tight at them, you. The William Baba, she did him at the one the mother did jar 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 in my call on you there. The lady in a call on you would see ye time, eh? No, she call on you, chicks with her. Georgiana, do I? The way you lunch out the wine, but he'll count on the jar.
အရိယာဘာဟုပုံဆောင်လဲဆိုတော့ကျွန်တော်ယုံကြည်သူရဲ့အသက်တာမှာကျွန်တော်သွားလာခြင်းအလုံးဟာကျွန်တော်ရှာထွက်တဲ့အတန်ကတာယာနာပြောပွဲအတန်ဖြစ်ရကျွန်တော်ရှာထွက်တဲ့အတန်တုံလုံး၆ကြားပွဲရတာကျွန်တော်ရှာထွက်လာတဲ့အတန်တွေကဟာစိတ်ပြက်စရာအတန်ထွက်လာတဲ့အတန်တွေကဘာပဲမနှစ်မြုပ်ပွဲရအတန်အဲလိုမဖြစ်ရကျွန်တော်ရှာထွက်လာတဲ့အတန်လှုပ်ရှားသွားလာတဲ့အခါထွက်လာတဲ့အတန်နိုင်ရဘာဖြစ်လဲတာယာနာပြောပွဲတော်ဒီကနေ့ကောင်းကင်ရဲ့ယေဘရဟိမင်းရသခင်ရှုခရစ်တော်ပဲ။နောက်သခင်ရှုခရစ်တော်သွားတဲ့နေရာတိုင်းမှာဘာဖြစ်လဲ။သာယာပွဲအတန်ထွက်ခဲ့တယ်။နောက်သခင်ရှုခရစ်တော်လောကမှာဒေဆိုင်၃နှစ်ခွဲကျော်ဒေဆိုင်လှည့်လဲတဲ့အခါသူသွားတဲ့နေရာတိုင်းမှာကမ်းတဲ့သူမြင်တယ်၊ညူသောသူပျောက်တယ်၊လက်ချေသေးတဲ့သူကောင်းတယ်၊သေတဲ့သူရှင်တယ်။အဲ့ဒါသာယာနာပြောပွဲအတန်ပဲ။ဒါကြောင့်ဒီယေဘရဟိရဲ့ဝိယုံမှာတလဲသီးတွေခေါင်းလောင်းတွေဒီလိုချိတ်ဆွဲပြီးသူလမ်းလျှောက်တဲ့အချိန်မှာဘာဖြစ်အသံနေကြာနေအပြင်ကနေနားထောင်ဟာတို့ယေဘရဟိအလုပ်လုပ်နေဒီကနေ့ယေရှုခရစ်တော်ကလည်းသင်နဲ့ကျွန်ုပ်တို့ယနေ့ထိလှုပ်ဆောင်ပေးနေတယ်သင်ပါတောင်းတယ်တောင်းတဲ့အရာနားထောင်ပြီးအဖြေပေးဖို့ဆောင်ရွက်ပေးနေတယ်အာမင်ဒါကိုကျွန်တော်နားလဲရအဲ့ဒါဝိယုံဖြစ်တယ်တောင်းဝိယုံဆိုတာဘာပဲလူကဝတ်ထားရတယ်ယာယေဘရဟိမင်းဆိုလည်းသူဝတ်ထားရတယ်ဒီကနေ့ကျွန်တော်တို့အထဲမှာကျွန်တော်နှလုံးသားထဲမှာသခင်ရှုခရစ်တော်ကိုယူတင်ဝတ်ဆောင်ထားရင်အဲကျွန်တော်တို့လမ်းလျှောက်တဲ့အချိန်တိုင်းမှာခေါင်းလောင်းတန်လေးတွေတာယာနာပြောပွဲဟာချစ်စရာတန်လေးတွေသူတော်ဘွားတော့ဖြစ်တယ်ဆဲလဲတန်လေးတွေကြားလို့ကောင်းတဲ့တန်လေးတွေအဲ့လိုဖြစ်ဖို့လိုတယ်ခရစ်တော်ကိုဘာလို့ထားမလဲယူတင်ဝတ်ဆောင်ထားမယ်ဆိုတာဒါဝတ်လုံးကပုံဆောင်ပါတယ်နံပါတ်5နောက်ဆုံးတစ်ခုကတော့ဥယျာဉ်ဘောင်းထုတ်ဦးရဲ့ဘောင်းထုတ်ဆိုတာအစ်ကျွန်တော်ရဲ့အုတ်ထုတ်ကိုပြောတာ။ထွန်မြောင်ကျမ်းကြီး28:39ကနေ41ထိဖိုက်တွေ့ရတယ်။ထွန်မြောင်38:39ကနေ41ထိဖိုက်အဲ့ဦးရဲ့ဘောင်းထုတ်လေးကိုတွေ့ရတယ်။သူ့အုတ်ထုတ်လို့မပြောဦးရဲ့ဘောင်းထုတ်။ဦးကောင်းအောင်ထုတ်ထားတာဘောင်းထုတ်။ဦးရဲ့ဘောင်းထုတ်လို့ခေါ်ပါတယ်။ပြီးထွန်မြောင်28:39က41ကဲကျွန်တော်တော့အုတ်ထုတ်ပုံကအဲ့လိုပုံစံမျိုးရှိတယ်။အဲ့ဦးရဲ့ဘောင်းထုတ်ကအဲ့လိုပုံစံရှိတယ်။နော်။ပြီးသွားရင်ဒီအရှိမနော်နဖူးစည်းလေးရှိတယ်နော်အဲ့နဖူးစည်းလေးမှာဘာရေးထားလဲဆိုတော့အဲ့အရှိကနဖူးစည်းလေးမှာသာရဖျားသာရဖျားအသင့်ရှင်းခြင်းပြောချင်တာသာရဖျားရှိတော်၌သင့်ရှင်းခြင်း holiness လို့ရေးထားနော်ပြောချင်တာကဒီအုတ်ထုတ်ကိုစောင်းပြီးသူတို့ဝင်တဲ့အခါမှာပြင်ရင်သစ်တာအသင့်ရှင်းဆုံးဌာနကိုသွားတဲ့အခါဖျားရှိရောက်တဲ့အခါသင့်ရှင်းခြင်းကိုပြဒါကြောင့်ဒီအုတ်ထုတ်ဥယျာဉ်ဘောင်းထုတ်မှာဘာဖြစ်သင့်ရှင်းခြင်းဆိုရေးထားအဲ့ရနဖူးစည်းလေးမှာသာရဖျားရှိတော်၌တန်ရှင်းခြင်းရေးထားကဲရလေးကျွန်တော်ဖတ်မယ်ပိတ်ချောအင်ကြီးကိုလည်းလှုပ်၍ချေလေရမည်ပိတ်ချောအင်ကြီးကိုရေးလှုပ်ပြီးချေလေရမည်ဘောင်းကိုလည်းပိတ်ချောနဲ့လို့ဘောင်းဆိုတာအုတ်ထုတ်ကိုပြောတာဘောင်းအုတ်ထုတ်ကိုလည်းပိတ်ချောနဲ့ပဲလို့ရမယ်ကဲကုနာအုတ်ထုတ်ကိုပြတယ်ပိတ်ချောနဲ့ပဲလို့ရမယ်တဲ့နော်ဒါကြောင့်ဒီအရှိမ holiness လို့ရေးထားတယ်မြင်ရလားတော့မသိဒီအရှိမနော် holiness လို့ရေးထားတယ်နော် holinessအဲ့တော့ပြောကြတာတန်ရှင်းခြင်းလို့ရေးထားရတယ်အုတ်ထုတ်ပြီးတော့ရင်ကပန်းကိုလည်းခြေလေသောအလုပ်နဲ့ပြီးစည်းစေရမယ်ကပန်းကိုလည်းခြေလေသောအလုပ်နဲ့ပြီးစည်းစေရပြီးတော့ဆက်ပြောတယ်အာယုံဤသားတို့ဘုံတရေထင်ပေါ်စေခြင်းကအင်ကြီးကပန်းအုတ်ထုတ်များကိုလုပ်ပေးရမယ်သေချာလုပ်ပေးရမယ်ပြီးတော့ဆက်ပြောတယ်ထို့သို့သည်အကူအာယုံနဲ့သူသားတို့ဝစ်ဆင်စေပြီးမှသူတို့သည်ငါရှိမှယေဘရိမှုကိုဆောင်ရွက်ရမည်ကြောင့်သူတို့ကိုစီနဲ့လိမ့်သဖြင့်အရာ၌ခန့်ထား၍တန်ရှင်းစေရမည်နော်စီနဲ့လိမ့်သဖြင့်အရာ၌ခန့်ထားပြီဆိုတော့ပြောချင်တာဒီအုတ်ထုတ်ဆောင်ပေမဲ့သူတို့ခေါင်းမှာစီနဲ့လိမ့်ပြီးတတ်တတ်ရက်ရက်ပြီးမှအုတ်ထုတ်ဆောင်အောင်တောင်ဆာလန23မှာပြောတယ်တင်းခေါင်းကိုစီနဲ့လိမ့်တော်မူတင်းခွက်ပလန်းသည်ရှန်လျက်ရှိဒါပေမဲ့တင်းခေါင်းကိုစီနဲ့လိမ့်ဖို့ကအဲ့စီနဲ့လိမ့်တယ်လို့တင်းဆောင်မဲ့အုတ်ထုတ်က holiness ဖြစ်ရမတန့်ရှင်းမဟုတ်တန့်ရှင်းနောက်ဒီကျွန်တော်တို့တတ်တာမှာတန့်ရှင်းခြင်း holiness ဆိုတဲ့အရာဆောင်းထားတောင်ယေဘရဟိကဆောင်းထားတဲ့အုတ်ထုတ်မှာပါလဲလေဥယျဘောင်းထုတ်မှာ holiness တန်ရှင်းခြင်းပါဥကောင်းကနေ holiness လို့ပြောလိုက်တဲ့ကြောင့်တကူလုံးမှာဖြစ်တဲ့တန်ရှင်းခြင်းကိုပုံဆောင်ဟောနားလည်အောင်ပြောရင်သင်ရဲ့ဥထိတ်ကနေခြိပြားထိတန်ရှင်းတဲ့အသက်တာနဲ့ဘာလို့ရမလဲအသက်ရှင်ဖို့လိုတယ်ဆိုတာကိုဒါကတိကျဖော်ပြတာဒါကြောင့်ဒါယေဘရဟိတယောက်ရဲ့ဝတ်ဆင်ရတဲ့ပစ္စည်းအသေးစိတ်ပြောရင်အများကြီးပဲဒီ၅ခုလောက်တော့သင်နားလည်ရင်တော့လုံလောက်မယ်လို့ယုံကြည်ပါတယ်ယုံကြည်ပါတယ်
အခုကျွန်တော်ပြောတာချိန်နဲ့တဘောမပေါ့ရင်နောက်တစ်ချိန်ဒီ live ပြီးသွားရင်နောက်တစ်ချိန်ပြန်နားထောင်ရင်ပို့ပြီးနားလည်သွားပါလိမ့်မယ်အခုကျွန်တော်ပြောတဲ့ဂျန်ညွန်းနေဒီအရာတွေဖတ်ရင်အတိအကျတွေ့ရတောင်ဒီရပရိတယောက်ရဲ့ဝတ်ဆန်းစီမှုအားလုံးကိုဖတ်ချင်ထောက်မြောက်ကြခန်းကြီး28အစအဆုံးဖတ်ရင်အဲအဲ့ဒါအသေးစိတ်ရေးထားတယ်အဲ့အသေးစိတ်ကိုအခုကျွန်တော်အချက်5ချက်နဲ့ခြုံပြီးအပြောသွားတာဖြစ်တယ်တောင်ဂျဘရီမင်းကသူစောင်းတဲ့အုပ်ထုပ်က holiness တန်ရှင်ခြင်းစောင်းပြီးမှဘုရားရှိဝင်ရအဲ့တော့ဘုရားမြင်ပြီးဩတန်ရှင်ခြင်းကိုလက်ခံတာဒီကနေ့ကျွန်တော်တို့တတ်တာလေးညဉ့်ညမ်းတဲ့တတ်တာနဲ့ကိုယ်ဝဲတာမဟုတ်ဘူးတန်ရှင်တဲ့တတ်တာမတရားသောမိတုံးရှောင်ခြင်းဒုစရိုက်ကိုရှောင်ခြင်းဘုရားမတဲ့တတ်တာလေးရှောင်ခြင်းဘုရားခင်မနဲ့တတ်တဲ့အရာတွေသုံးဆွဲတဲ့အရာတွေကိုလုံးဝပယ်ရှားခြင်းဘုရားခင်နဲ့တတ်တဲ့တန်ရှင်ခြင်းတတ်တာနဲ့ဥကောင်းကနေခြေပြားထိကျွန်တော်ကျမသန့်ရှင်းတဲ့တတ်တာနဲ့သက်ရှင်ပါတယ်ကိုရောကိုသန့်ရှင်းစွာကိုယ်ကိုယ်နေပါတယ်လို့ကိုယ်ကိုယ်ချင်းကိုဖခင်ကနှစ်သက်ပြီးကောင်းကြီးဖြစ်စေတယ်။နောက်ဒီကနေ့ယေဘရိမင်းသည်ဒါရီဒါရီကိုစောင်းရတယ်။နောက်ဒီကနေ့ကောင်းငင်ရဲ့ယေဘရိမင်းကဘာလဲ?သခင်ယေရှုခရစ်တော်။သူ့အားဖြင့်ကျွန်တော်တို့ကောင်းငင်နိုင်ငံတော်ဝင်ခွင့်ရတော်တာ။လောကရဲ့မိကြီးရဲ့ယေဘရိမင်းကဘာလဲ?အာယုန်နဲ့သားတွေ။ဣသရေလလူမျိုးတွေရဲ့အပြစ်တွေတော့အိုက်တဲတော်မှာဝင်ပြီးတော့အပြစ်ဖြေပြီးရတယ်။ဘိမှန်တော်မှာဝင်ပြီးအပြစ်ဖြေပေးရတာအဲဂျေဘရိုဟိတ်ရဲ့ဒီကနေ့ကျွန်တော်တို့အတွက်ယာသပ်ပါအပြစ်ဖြေပေးလိုက်တာယေဘရိုဟိတ်မင်းဖြစ်တဲ့သခင်ယေရှုခရစ်တော်ကကားတိုင်းမှာအသွေးသွန်အသက်ပေးပြီးယာသပ်ပါအပြစ်ဖြေပေးလိုက်တယ်အာမင်တောင်းထိုးအရှင်ကိုကျွန်တော်တို့ယူတင်ဝတ်ဆောင်ထားရင်သခင်ယေရှုရဲ့သန့်ရှင်းခြင်းမှာကျွန်တော်တို့အแทမှာပါလာပြီးသန့်ရှင်းစွာအသက်ရှင်လျက်ဘုရားသခင်ရှိတော်၌ကောင်းသောရစ်ကိုပူဇော်ကြပါစို့လို့ပြောရင်နေကုန်းချုပ်တော့ပါတယ်အားလုံးကိုဘုရားသခင်သာ၍ကောင်းချီးပေးပါစေကျွန်တော်နှစ်ဖန်ညနေနှစ်ဖန်ကြာသာပရိနေညနေ3နာရီခွဲမြန်မာစံတော်ချိန်3နာရီခွဲမှာပြန်တွေ့ပါမယ်နှစ်ဖန်မှာနောက်ခေါင်းစဉ်အစ်တတစ်ခုကျွန်တော်လေ့လာမယ်ကျွန်တော်အားလုံးတိတ်တိတ်တဲ့နဲ့အကြောင်းအရာတစ်ခုကျွန်တော်လေ့လာမယ်အဲ့ဒါဘာဖြစ်မလဲနှစ်ဖန်ညနေ3နာရီခွဲမှာအဲကျွန်တော်စင်ကျင်ခွန်အားယူကြပါစို့စစ်တောင်းကြပါစို့ဘုရားသခင်ယေရှုတင်နေကြာတော်တရားစကားတိဆောက်เสียဖြစ်စေပါနှလုံးသားမှာမြင့်ဆွဲစေပါကိုရောဟာကျွန်တော်တို့တို့တခိယရှုခရစ်တော်သည်အသက်ပေးပြီးအသွေးနဲ့ရွေးဝယ်ခဲ့ပါတယ်။တောင်ဒီကနေ့ကျွန်တော်တို့ဒီလေကိုတော်နဲ့အတူတသားတဲ့အသက်ရှင်လျက်တန်ရှင်းဖြောင့်မတ်တဲ့ဘုရားကိုကူးဝယ်တော်သူများတန်ရှင်းတဲ့အသက်တာနဲ့ holiness ကျွန်တော်ကျမတန်ရှင်းလျက်ကိုရောရှိတော်မှောက်သူတူဝင်ပါ၏ဟုနေ့စဉ်တူဝင်ချင့်ကပ်နိုင်သူများဖြစ်စေပါ။ဒီကနေ့ကြားရတဲ့နှုတ်ကပတ်တော်အတိုင်းကိုတော်နဲ့တသားတဲ့သွာလာလျက်ကိုရောအဖြစ်ဖြောင့်မတ်တန်ရှင်းရသလိုကိုရောကိုအမြဲတမ်းယူတင်ဝတ်ဆောင်နိုင်သူများဖြစ်စေပါ။ဒီကနေ့မွေးနေ့ကြောက်ရွံ့တော်သူများကိုသခင်ယေရှုနာမနဲ့ကောင်းချီးပေးတယ်။မွေးနေ့ရှင်တွေအတွက်ကြံ့မာခြင်း၊ငြိမ်သက်ခြင်း၊ COVID ကင်းဝေးခြင်း၊အသက်ရှင်ခြင်း၊အနာငြိမ်းခြင်း၊အဆင်းလာခြင်း၊ကောင်းစားခြင်း၊လူရင်ဆန္ဒပြည့်စုံတဲ့ဂရုတော်နဲ့ကောင်းချီးဖြာဖြာတက်ရောက်စေပါ။ COVID-19 ရောဂါကိုမြန်မာပြည်နဲ့ကမ္ဘာကြီးမှာပတ်ပျောက်စေပါ။ကြံ့မာရေးဝန်ထမ်းများ volunteer များကြိရှိပြုစုနေတော်သူတွေအားလုံးကောင်းချီးပေးပါ။ Quarantine Center မှာရှိနေကြတဲ့လူနာတွေအားလုံးကိုကြံ့မာစေပါ။အထူးသဖြင့်ဖခင်ဘုန်းတော်ဝန်စားသောသူများနဲ့ခြံရှိတဲ့မိသားစုများကိုနှစ်သိမ့်မှုခွန်အားပေးတော်မူပါကရောထုဖေဖဖျားခရစ်တော်၌အိပ်ပျော်သောလျက်ဘုန်းတော်ဝန်စားသောဥတ္တမောင်ချူအတွက်ကျွန်တော်အလွန်တရာမှခြေကွဲဝမ်းနည်းရပါ၏တို့ပေမဲ့တနည်းကောင်းငင်နိုင်ငံတော်မှာပြန်တွေ့မည်ဆိုတာကျွန်တော်ယုံကြည်ပါတယ်နေ့ရက်စဉ်တိုင်းသူမိသားစုများအမြဲနှုတ်ကပတ်တော်အွန်လိုင်းမှာနားထောင်သလိုခြံရှိတဲ့ဇနီးတဲ့သားသမီးတွေနှစ်သိမ့်မှုခွန်အားပေးပါတနေ့ကောင်းငင်မှာပြန်တွေ့မယ်ဆိုတာမှတ်ချုံဖြင့်ခရစ်တော်၌ယက်တီလျက်ကိုတော်ပေးတဲ့နှစ်သိမ့်မှုကိုရရှိစေပါ COVID-19 ရောဂါမဟုတ်ပဲအခြားရောဂါတွေနဲ့ကွယ်လွန်ခေါ်တော်မူခြင်းခံရသောသူများကိုအကုန်လုံးဘုရားသခင်ကြံရှိတဲ့မိသားစုတွေနှစ်သိမ့်မှုခွန်အားတွေပေးပါဒီကနေ့ကြားခဲ့ရတဲ့တရားစကားတွေအားလုံးတို့တည်ဆောက်ဆရာဖြစ်စေလျက်ခွန်အားနဲ့တည်ဆောက်ဆရာဖြစ်စေပါဘုရားသခင်သည်ကျွန်တော်အားလုံးကိုယနေ့ကစကာလစင်မြဲတာဝန်ယူရက်ကိုယ်ရဲ့တောင်တော်လောင်းရင်အောင်မှာလုံခြုံခြင်း၊ကွယ်ကခြင်းနဲ့စောင့်ထိုင်မှမိချောင်းနာနာတကူရှင်ခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်ထံတော်ပါမငိမ့်သက်ချင်းဝမ်းမြောက်ခြင်းကောင်းကြီးကြွယ်ဝခြင်းတို့ကချမ်းသာဖြာဖြာလို့သည်ဒီကနေ့ online ဓမ္မပရိသတ်များနဲ့သက်ဆိုင်သူအိမ်သူအိမ်သားအားလုံးပေါ်တို့ကာလစင်မြဲတက်ရောက်တည်ရှိတည်နေပါစေတော့အာမင်ယေရှုတင်ပါလေနောက်ဘက်တော်ခံယူကြတော်သူအားလုံးကိုဖခင်သခင်သာ၍ကောင်းချီးပေးပါစေ God bless you all